အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Beta တဲ့အားလုံးမင်္ဂလာပါကျွန်တော်တို့ဘလုံးလောကမှာအမြဲတမ်းအသင်းပေါ်တစ္ဆာရှိနေတဲ့ကစားသမားတွေတော်တော်လေးလက်ချိုးရည်လို့ရတဲ့အချိန်မှာအဲ့ကစားသမားတွေတဲကတယောက်ဖြစ်တဲ့ Borussia Dortmund ရဲ့ Captain ဟောင်းဖြစ်တဲ့ Marco Reus ပေါ့လေ Marco Reus ကအခုနွေရာသီမှာ Club သင်းနဲ့စာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပြီးတော့ Borussia Dortmund နဲ့နောက်ဆုံးမှာလမ်းခွဲတော့မယ်ဆိုပြီးပေါ်ပြလာတယ်Marco Reus ကိုကျွန်တော်တို့စပြီးတော့သူက Marco Reus ကအခု Borussia Dortmund နဲ့ဒီ7နှစ်ရှိပြီပေါ့လေသူရဲ့အရင်တုန်းကအသင်းပေါ့လေလူငယ်အသင်းနေနဲ့2012-13တုန်းက Munchen Gladbach ကနေသူကပြောင်းလာခဲ့တာအတုန်းကပြောင်းရွှေ့ကြီးက Euro 18တန်းပေးရတယ်18တန်းကနေ Munchen Gladbach ကစပြီးပြောင်းလာတဲ့ချိန်အခု2020နဲ့အခု24ထိဆိုသူ7နှစ်13နှစ်ကြာ Borussia Dortmund အသင်းမှာကာလရှည်ကြာကစားတာပေါ့လေဆိုတော့ Dortmund ကဒါဒီအရင်တုန်းကသူရဲ့အတွဲဖြစ်တဲ့ကျွန်တော်မှတ်မှတ်ရရ2012-13ရာသီမှာ Borussia Dortmund ရဲ့တကယ်ကိုစူပါစတာအတွဲဖြစ်တဲ့ Mario Gosel နဲ့သူနဲ့ကတကယ်ကိုရှန်ရှန်တောက်ဖြစ်တဲ့အဲ့ကနေ Mario Gosel ကဒီ Borussia Dortmund ကိုစွန့်ခွာပြီး Bayern Munich ကိုပြောင်းတယ်။နောက်သိပ်မကြဘူး Lewandowski လည်းထပ်ပြောင်းတယ်။အဲ့ကနေ Gundogan ထွက်သွားတယ်။တယောက်ပြီးတယောက်ထွက်သွားတယ်။အဲ့ကနေမှနောက်ဆုံးဒီ Erling Haaland ရောက်လာတယ် Erling Haaland ထပ်သွားတယ်အဲ့ကြားမှာ Pierre-Emerick Aubameyang ရှိတယ်အဲ့ကနေသူထွက်သွားတယ် Matt Hummels ဆိုရင် Borussia Dortmund Bayern ကနေ Dortmund ဒီလိုပဲ Bayern Dortmund က Bayern ကိုပြောင်းသွားလဲတယောက်ပြီးတယောက်ပြောင်းနေတဲ့ Haaland ဆိုရင်လည်း Manchester City ကိုရောက်သွားတယ်နောက်ဆုံး Jude Bakin လည်းအဲ့ဒါထဲမှာ Christian Pulisic တို့ Musa ဒီ Ousmane Dembele အပါအဝင်တကယ် quality player တွေအများကြီးအကျဉ်းတော့ကျွန်တော်တို့ Borussia Dortmund ကိုစားကြည့်တော့ကဆိုရင်ကိုယ်လည်းက Gundogan တို့ဒီ Gundogan တို့ပြီးတော့မှတကယ် quality player တွေအများကြီးပဲအဲကိုယ်မှသူ Vital Roman တို့တကယ်ရည်သွင်းမြင့်တဲ့ကစားသမားတွေအများကြီး Sebastian Kehl တို့ပါတော့တကယ်ရှိတယ်ဗျအဲ့မှာတကယ် quality ပဲ Marco Reus က Bayern Munich အသင်းနဲ့အခြားထိပ်တန်း club တွေအကြိမ်ကြိမ်ကာလမှုတွေကိုတောက်လျှောက်ညင်းပယ်ပြီးတော့ Borussia Dortmund မှာဒါတယောက်ထဲထာဝရအနေနဲ့ဆက်ပြီးရှိတယ်ဘယ်သူလားလားသူ့ဘွားကတကယ်လက်ကံဆိုတာပေါ့လေ2014မှာ Bayern Munichဒီ Germany သင်း Champion ဖြစ်တဲ့အခါမှာဒီကမ္ဘာဖလားတွားခံဒီအသင်းမှာ injury ဖြစ်သွားတယ် injury ဖြစ်သွားတော့ World Cup မှာ तू မပါသွားဘူးဒါပေမဲ့ကန်ဆိုးသွားတယ်ပဲ तू အဲ့အသင်းက World Champion ဖြစ်သွားလို့ तू ကမ္ဘာ Champion Super League လွတ်သွားတယ် 2018 ကျတော့ तू ပြန်ပါတယ်အဲ့အချိန်မှာသူတို့ Germany အုပ်စုပြုတ်တယ် 2022 ဆိုတော့နိုင်ငံတကာပြိုင်ပွဲကြီးတွေရောက်တိုင်းမှာ Marco Reus က injury ဖြစ်ရင်လေသူကစားမပွားကလည်းတကယ်ကိုစိတ်မကောင်းစရာပေါ့လေကလပ်သင်းတသင်းထဲမှာအမြဲတမ်းတစ္ဆာရှိခဲ့တဲ့ကစားမဘသူပြောင်းသွားတယောက်မှပြောင်း Lewandowski တို့ Mario Gosse တို့ကနေစပြီးတော့ now ဒီ Pulisic တို့ Ousmane Dembele တို့တစ်ဖက်ကဒီ Aubameyang အပါအဝင်နောက်ဆုံးပြအခုတစ်ဖက်က Haaland တို့ဒီ Jadon Sancho တို့ Jude Bellingham တို့ဘသူထွက်သွားသူဆက်ရှိတယ်ဆိုတော့ဒါ Marco Reus ကအခုလောဆယ်မှာဒီ Borussia Dortmund နဲ့တတ်တမ်းမတိုးတော့ဘူးသူကဒီနေ့ရာသီအစမှာ Marco Reus ကအရင်ကအမြဲတမ်း captain ရာသီအစမှာသူဟာအသင်းကောင်းဆောင်ဖြစ်ဖို့ထက်တခြားတယောက်ကိုလွှဲပေးဖို့ဆုံးဖြတ်ပြီးတော့ဒါ Marco Reus ကလွှဲပေးတော့ Emery Chan က Borussia Dortmund ရဲ့အသင်းကောင်းဆောင်အဲ့နေရာမှာ Reus ကရာသီကိုမှအခုသူ့ရဲ့အသက်က34နှစ်ရှိပြီ34နှစ်ရှိတော့သူ့အနေနဲ့အသင်းသစ်ကိုပြောင်းဖို့လဲစိတ်ကူးထားတယ် Dortmund နဲ့လည်းသူတတ်တမ်းမတိုးတော့ဘူးလေဆိုတော့သူ့ရဲ့ total ကဒီနေ့ရာသီ Bundesliga မှာသူ18ပွဲကစား4ဂိုးသွင်း3ဂိုးဖန်တီးထားပြီးတော့ဒါ Champions League မှာတကူနဲ့ဒီရာသီမှာသူ6ဂိုးသွင်းထားတယ်သူ့ရဲ့စွမ်းဆောင်ရည်မဆိုးဘူးဗျဒါပေမဲ့လည်းဘယ်လိုပြောမလဲကစားမပွားကဒါဘယ်လိုပြောမလဲသူ့ဘွားတော်တော်နည်းနည်းတော့ကန်ဆိုးစရာပေါ့လေ Borussia Dortmund ကထွက်ပြီးတော့အခုလက်ရှိမှာဒီ Marco Reus ကိုသူ့ရဲ့ club ဟောင်းဖြစ်တဲ့ Munchen Gladbach နဲ့ဒါ Major League club တွေကခေါ်ကြည့်နေလို့ဖော်ပြထားတယ် Major League club တွေကတော့သူ့ကိုတော်တော်လေးတော့သဘောကျတယ်ဒီနေရာမှာ Munchen Gladbach ကလည်းသူ့ကိုစိတ်ဝင်စားပြီးတော့ဒါ Borussia Dortmund ကနေနောက်ဆုံးမှာ Marco Reus ထွက်ခွာတော့မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဆိုတော့ဘောလုံးလောကမှာတသင်းနဲ့ကစားပြီးတော့အချိန်ကြာကြီး club တွေသစ္စာဆောင်တည်ပြီးအောင်မြင်မှုတွေအတွက်အများကြီးကမ်းလှမ်းမှုတွေကိုညှင်းပယ်ခဲ့တဲ့ကစားသမားတွေတည်ကြရင်ကိုယ့်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်